ဒီဘက်လေးကကျွန်တော်ဒီ one track woman shoe ဆိုတာတဲ့ဒီအရှင်းကလည်းလောက်တယ်ဒီရက်ပဲဒီနေ့လည်းလောက်တယ်ဆိုတော့ဟိုတနေ့တစ်ခါပေါ့လေဒီ one track woman shoe ဆိုတာတဲ့ဒီတယောက်ဘောအမျိုးစုံရှိတာအောင်နော်အမျိုးစုံနဲ့အလူတဲ့တယောက်တနေရာတွေတဲ့ one track တွေကျွန်တော် fan တွေကိုလည်းကျွန်တော်အများကြီး one track လို့ပဲသုံးတာအောင် one track တွေလို့စုံပြီးတော့ဟိုရင်ဖွင့်ကြရတယ်ပေါ့အဲလိုပောက်ကွဲကြရတယ်ပေါ့တချင်းနေဆိုကြရအဲလို rock ကြရညပေါ့လေကျွန်တော်မိသားစုစင်စင်လေးပေါ့အဲလိုလေးပို့ပြီးတော့အဲလိုဖြစ်စီကျွန်တော်လို့လောက်တာပါရက်က18ရက် February 2018ပါဟိုနေရာကတော့ကနော်ကြီးမျော်စင်ကျောင်းမှာဖြစ်ပါတယ်အချိန်က9နာရီကနေ17နာရီကြီးဖြစ်ပါတယ်ပြီးတော့ကျွန်တော်လက်မှတ်ဈေးကတော့၈နှစ်တိုင်း9000ကိုကျွန်တော်ပွဲလုပ်တဲ့လူနဲ့မရရအောင်မလုံမနေရအတင်းလောက်ထားပါတယ်9000ပါပဲလုံးဝမတက်စီရပါဘူးအဲ့လိုလောက်ထားပါတယ်ရှင်းတကလိုပဲတတူးထိုးတဲ့ဖန်လေးတွေကိုလည်းကျွန်တော်အင်ဂျီတွေထုတ်ခိုင်းပါမယ်လို့ဟိုပွဲနာနေရင်ကျွန်တော် Facebook page တွေပိုင်းမှာကျွန်တော်ကြော်ညာပါမယ်လို့အရင်တတိယ page တွေပိုင်းမှာလည်းကြော်ညာပါလိမ့်မယ်ဘိုင်မဲဝန်တက်ကတချင်းပဲအဓိကဆိုတော့ကျန်တဲ့အဲ့လိုတခြားဟိုလေးတော့မပါပါဘူးတချင်းကိုကောင်းကောင်းဆိုမယ် PND အပုတ်ရည်ကိုပို့ပြီးတော့အောက်ကလူတွေတဲ့ဗီယိုဆွဲချင်တော့ရအောင်ကျွန်တော်တို့ကြိုးစားပြီးလုပ်တော့ပါမယ်လို့ကျန်တဲ့ rock season performance လေးတွေတော့ကျွန်တော်စဉ်းစားထားပါတယ်ကျွန်တော် surprise လေးတစ်ခုမလဲတော့မပြောပြရတော့ပါဘူးကျွန်တော်အရင်ဒီနေ့ get up PRS တက်ကိုမဲဖောက်ပါမယ်လို့မဲဖောက်တယ်ပေါ့လေတစ်ခုခုပေါ့ကျွန်တော် fan ကိုကျွန်တော်ပေးပလိုက်ပါမယ်တော်တော်များအော်နေပါတယ်ကျွန်တော်ပေးရလို့ get up ပေးလိုက်မယ်ဆိုလို့ပြီးတော့ကျွန်တော်လည်းပုံစံလေးတွေကြောင်းပြီးဒီပါမယ်လို့ရှင်းနေကနဲ့မတူအောင်ပေါ့လေအမပြီးတော့ရှင်းကလည်းတခြင်းက30ကျော်လေးဆိုတော့ဟိုမဆိုးလိုက်ရတဲ့တခြင်းလေးတွေရှိသေးတယ်ကျွန်တော်ကအဆိုကျင်တဲ့ဟာလေးနောက်ရှင်းကမဆိုးတဲ့ဟာလေးလည်းထက်ဆိုသွားမှာပါဟိုထွက်တာတဲ့ဟာတကယ် official ထွက်တာက50ကျော်လောက်ဖြစ်နေရောလေအဲ့တော့အဲ့လိုနည်းနည်းလေးရှင်းကဟာလည်းပါမယ်ဒီထက်ပြီးတော့လည်းဆိုးမဲ့ဟာလေးရှိပါတယ် arrangement လေးပြောင်းပြီးတော့လည်းဆိုးပါမယ်လို့ပြီးတော့တခြားစင်ပေါ်ရောက်မှထုံးစံအတိုင်းပေါ့ဟိုလက်ဒန်း performance လေးတွေပဲကျုံးတာပေါ့ဟိုတက်တက်ကြီးဟိုကျွန်တော် disco ကပြရမယ်လေဘယ်ထောက်ပြီးတက်လာမယ်တော့မရှိပါဘူးကျွန်တော်ကတော့အကုန်လုံးကိုလာစီခြင်းပါတယ်အဲ့လိုကျွန်တော်တို့ wonder fan တွေရောအဲ့လို rock ခြင်းကြိုက်တဲ့ fan တွေရော wonder ကိုဟိုပွဲမှာလို့ကျွန်တော်တို့ fan နဲ့မပြောဘူးတဲ့လူတွေရောပေါ့ဟိုအကုန်လုံးလာစီခြင်းပါတယ်အတက်နိုင်ဆုံးတော့ကြိုးစားပြီးလာစီခြင်းပါတယ်တချို့ကြတော့အခက်အခဲနဲ့မလာနိုင်ကြလည်းသိပါတယ်အဲ့လည်းရပါတယ်လို့ကျွန်တော်ကတော့တက်နိုင်ဆုံးလာစီခြင်းပါတယ်လို့အဲ့လိုတစ်ခါတစ်နှစ်တစ်ခါတော့တွေ့ကြသလိုဖြစ်နေရပွဲလေးမလို့ပါ